အခုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့နျူကလ িয়ার လက်နက်ဖြတ်သန်းရေးဆွေးနွေးဖို့အတွက်မြောက်ကိုရီးယားရဲ့ကမ်းလှမ်းမှုကိုတောင်ကိုရီးယားပယ်ချတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။နျူကလ িয়ার လက်နက်ဖြတ်သန်းရေး6နိုင်ငံဆွေးနွေးပွဲကိုပြန်လည်စတင်ဖို့အတွက်မြောက်ကိုရီးယားရဲ့ကမ်းလှမ်းမှုကိုတောင်ကိုရီးယားကမေလ29ရက်နေ့ကပယ်ချခဲ့တယ်လို့သိရပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်ကတရုတ်သမ္မတရှီဂျင်ပင်ထံကိုမေလ24ရက်နေ့ကပေးပို့တဲ့စာမှာပါရှိတဲ့အဆိုပါကမ်းလှမ်းမှုနဲ့ပတ်သက်ပြီးတောင်ကိုရီးယားအဆိုရရဲ့ကိုရီးယားပြန်လည်ပေါင်းစည်းရေးဝင်ကြီးဌာနအရာရှိကင်ဟွန်ဆုကစကားလုံးတွေထက်ဆိုင်ရင်အလုပ်လုပ်ဖို့ကပိုအရေးကြီးကြောင်းပြောကြားခဲ့ပါတယ်။တရုတ်၊ကိုရီးယားနှစ်နိုင်ငံ၊အမေရိကန်နဲ့ရုရှား၊ဂျပန်တို့ပါဝင်တဲ့နျူကလ িয়ার လက်နက်ဖြတ်သန်းရေး6နိုင်ငံဆွေးနွေးပွဲကိုပြန်လည်စတင်ဖို့မြောက်ကိုရီးယားရဲ့ပေးစာကိုစင်ဝါသတင်းဌာနကဖော်ပြခဲ့ပါတယ်။အဲဒီစာအပေါ်တောင်ကိုရီးယားကတန်တရားဖြစ်နေပြီးမြောက်ကိုရီးယားကဆွေးနွေးပွဲအမှန်တကယ်ပြန်လည်စတင်လိုခြင်းထက်တရုတ်အစိုးရကိုကြေနက်အောင်လှုံ့ဆော်နေရဖြစ်တယ်လို့လေ့လာသူတွေကသုံးသပ်ထားတယ်လို့နိုင်ငံတကာသတင်းများအရသိရပါရဲ့ရှင်။